အားလုံးပဲမင်္ဂလာပါ MyTech မြန်မာအနေကြိုဆိုပါရစေဗျကျွန်တော်တို့ဖုန်းကြော်သူပါဟိုးတလော Apple ကသူတို့ရဲ့ iPhone 12 series ကိုမိတ်ဆက်သွားပြီပေါ့နော်အဲ့တော့အခုချိန်မှာကျွန်တော်တို့ဒီ11 series ကိုဝယ်သင့်သေးလား11 user တွေအနေနဲ့ရော12 series နဲ့ပတ်သက်ပြီးတော့ချိန်သင့်ပြီလားဒါမှမဟုတ် iPhone 12ကိုအခုမှစကင်ဖို့စဉ်းစားနေတဲ့လူတွေအတွက်ရောဒီကောင်ကဘသူတွေအတွက်ဘလို့ဘလို့ဖြစ်မလဲဆောက်ဖြင့်ကျွန်တော်အမြင်လေးတွေကိုသုံးသပ်ပေးသွားမှာဖြစ်ပါတယ်ဘောဘတ်တလေခံစားမှုအသစ် Oppo F70 Pro ဦးစွာပထမနေနဲ့ခုမှစဝင်မဲ့လူတွေအာသူတို့ကတော့ obviously သိတာပါတယ်ကျွန်တော်တို့ကြွဲကိုပဲချိန်သင့်တယ်ပေါ့နော်အခုချိန်မှာ11ကနည်းနည်းလေးဈေးပိုတက်တာသွားပြီဆိုပေမဲ့လို့ Droid series မှာပါတဲ့ specs တင်တဲ့အရာဆိုလို့ရှိရင် Droid ကပိုပြီးတော့တန်တယ်ဆိုပြီးတော့ကျွန်တော်တို့ကောက်ချက်ချမှာဖြစ်တယ်အော်ပြီးတော့နောက်တစ်ခုကျွန်တော်တို့ iPhone 8နဲ့ဒီ iPhone 10 out model ခြင်ထားတဲ့လူဆိုရင်ပေါ့ဒီနေရာမှာတစ်ခုတော့ရှိရပါတော့ကျွန်တော်ခုနပြောလို့အခုချိန်မှာ iPhone 11ဆီကဈေးနည်းနည်းကျသွားပြီပြောရရင်ဒီပြည်တွင်း showroom ဈေးတွေမှာတော့ကျွန်တော်တို့73သိန်းဝန်းကျင်လောက်အနေစဝယ်လို့ရတာရှိရပါတော့ကိုကကို China region လုံးဘာညာဖန်ဖို့ပြီးမှာတော့မယ်ဆိုရင်9သိန်းဝန်းကျင်လောက်နေတော့ရနေရရှိတယ်ဆိုပေမဲ့လို့တခြားဘက်ကကျင် Apple ကခုနောက်ပိုင်းမှာ accessory တွေမပါတော့တာမျိုးသူတို့ဘက်ကဝိတ်ချလိုက်တယ်ဝိတ်ရှော့လိုက်တာရှိရပါတော့အဲ့တော့ကိုကကိုပြန်ဝယ်ရမှာနေဘာနေနဲ့တကယ်လို့အခုမှစသုံးမဲ့လူတယောက်အနေနဲ့ဆိုရင်ဈေးကျသွားတယ်ဆိုတော့ကတိတ်ပြော effective ပုံမဖြစ်တော့ဘူးအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါအခုမှစပြီး iPhone ဝယ်မဲ့ကျွန်တော်မိတ်ဆွေတို့ကျွန်တော်တော့ပတ်စံနည်းနည်းထပ်ဆိုက်ပြီးတော့ Droid series ဝယ်ဖို့ပဲအကြံပေးရပါတော့တိုက်တွန်းပါတယ်အော်ပြီးတော့11ဆိုလို့ကျွန်တော်တို့အရင်နှစ်က11က iPhone ရဲ့2019ရောင်းရအကောင်းဆုံးဖုန်းတစ်လုံးဖြစ်ခဲ့တာကိုကျွန်တော်တို့ငြင်းလို့မရဘူးဒါတောင်မှဒီကောက်မှာကျွန်တော်တို့920p ပြီးတော့ bezel ဘေးပုံတွေက pro series တွေထက်စာရင်တိကျတာကိုထိုးပြီးတော့ premium look and feel မရဘူးပေါ့နော်ဒါပေမဲ့အဲ့လိုဖုန်းမျိုးတောင်ကျွန်တော်တို့ခုနပြောလို့ရောင်းရအကောင်းဆုံးဖြစ်ခဲ့တယ်ကျွန်တော်တို့အခုတစ်ခါ iPhone 12 base model တွေမှာပိုလို့တောင်တန်သွားပါတယ်အရင်ကထင်ခဲ့ကြတာ okay rumor တွေက OLED ချင်းတူတူဆိုပေမဲ့လို့ pro series တွေနဲ့တအားကြီးပေါ့နော်ဘာဖြစ် level တခုတော့တိတိသာ weight short ထားအောင်မယ်လို့ကျွန်တော်တို့ထင်ခဲ့ကြတာပါအခုတကယ်လည်းထွက်လာအောင်အဲ့လောက်ထိမကွာဘူးကျွန်တော်တို့ Apple ရဲ့တကယ် signature ပါတယ် Super Retina HDR display လည်းပါတယ်နောက်ဆုံးပြကျွန်တော်တို့true tone တွေပါရဲ့အဲ့လိုမျိုးတွေလည်းကျွန်တော်တို့ရမယ်ပေါ့နော်အကွာဆိုလို့ကျွန်တော်တို့ brightness အလင်းအားနည်းနည်းလေးကွာတာဟို Pro နဲ့ Pro Max မှာက800နင်းလောက်ရနေအချိန်မှာဟိုကောင်က625ပေါ့နော်အဲ့ကောင်ရဲ့နောက် Samsung နဲ့ BOE လိုမျိုးထုတ်ပေးတဲ့ company မတူတာအဲ့လောက်ပါပဲတကယ်တော့ကျွန်တော်တို့ normal user အနေနဲ့ဒီအလင်းအားလေးနည်းနည်းနည်းတော့လာလို့ရင်ဘာမှပြောကြမရှိဘူးအဲ့ဒါကလည်းကျွန်တော်တို့ဖြေသားလို့ရတယ်ပေါ့နော်အရင် LCD နဲ့ kit တောင်းကထပ်ဆိုင်ဒါအများကြီးကောင်းပါတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ bezel ဘေးပုံလေးပြီးပါတယ်ဆိုရချက်ပါ Pro နဲ့ Pro Max line up နဲ့အကုန်တူတူပဲကျွန်တော်တို့bezel ပပလေးလုပ်ထားပြီးတာတော်တော်လေးကိုသဘောကျဖို့ကောင်းတယ်အရင် 11 series ဆုံးကဆိုရင်ပြီးရမှာကြည့်လိုက်တာနဲ့ဟိုဘယ်လုံးက premium flagship မဆန်တယ်လို့ပေါ့နော်တိတာရယ် weight short ခံထားရတယ်ဆိုတာမျိုးပေါ့အခုဒီ12 series မှာကျွန်တော်တို့အဲ့အရာမရှိတော့ဘူးပြီးတော့နောက်အရေးကြီးတာဒီကောင်ရဲ့ A14 Bionic ပါ Apple ရဲ့ပထမဆုံး Apple တောင်မဟုတ်ကျွန်တော်တို့ဒိတ်အရာပြောရင်ကမ္ဘာပထမဆုံး 5 nanometer SoC ပါအဲ့တော့စဉ်းစားကြည့်ပါတော့ကျွန်တော်တို့အရင် Apple chipset တွေတစ်နှစ်ပြီးတစ်နှစ်ပိုကောင်းလာတယ်ဆိုတာမျိုးဒီကောင်ကလည်းနောက်ထပ် next generation ဖြစ်သွားတဲ့အတွက်တကယ်လို့မိတ်ဆွေသား12 series ဟို12 series ဖုန်းတွေဝယ်ထားမှဆိုရင်ကျွန်တော်တို့ future proof ပိုဖြစ်မှာဗျအဲအဲ့လိုမျိုးလေးပေါ့ပြီးတော့ကင်မရာဘိုင်းဆိုလည်းထုံနည်းလောက်ပါပဲကျွန်တော်တို့နောက်ပိုင်းဖုန်းကင်မရာရဲ့ဒီရုပ်ထွက်တွေကောင်းနေပါ냐ဆိုတာက software support တွေအများကြီးစကားပြောပါတယ်ကျွန်တော်တို့တကယ် professional ကင်မရာတစ်လုံးလို့ hardware only ပုံပါပဲမူတည်ထားလို့မရပါဘူးအဲ့တော့ဗျာအဲ့တော့ theoretically ဒီ A14 performance က A13 iPhone 11တွေကထက်စာအများကြီးပို့ပြီး make sense ဖြစ်လာတယ်ပြီးတော့ Apple event မှာနည်းနည်းပြောသွားတယ်ပဲသူရဲ့ newer core တွေပါ냐 improvement တွေရှိလာတော့ဘယ်လိုပဲဖြစ်ဖြစ်ပါဒီကင်မရာရုပ်ထွက်ပိုင်းဒီ software support ပိုင်းတိတိလာကောင်းသွားပြီအဲ့တော့ကျွန်တော်ထင်ပါတယ်ကျွန်တော်တို့11 series ဆုံးက Apple ကနည်းနည်းနာမည်ကြီးခဲ့တဲ့ Deep Fusion ဆိုတဲ့ပါညာအဲ့ကောင်ကဒီ12 series မှာမှတကယ်တိတိလာပို effective ဖြစ်လာမှာပေါ့နော်ပြီးတော့နောက်တစ်ခု Apple က hardware ပိုင်းလည်းနည်းနည်း change ပေးထားတယ်ကျွန်တော်တို့12 megapixel camera sensor ချင်းတူတူမှ f1.8 နဲ့ 1.6 ဖြစ်သွားပြီပေါ့နော်ရာခိုင်နှုန်းရောက်ဆိုရင်တော့ Apple ပြောလို့ပဲ 27% ဝင်ကြပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပါကျွန်တော်တို့ခုနလို software လည်းပိုကောင်းလာတယ် F1.6 လည်းဖြစ်သွားတယ် low light photography မှာတိတိတောက် improvement တွေဖြစ်သွားမယ်ပို့ပြီးတော့သဘောကျဖို့ခေါင်းကကျွန်တော်တို့အခု12 series မှာဗျာဖုန်းလေးလုံးကျွန်တော်တို့ကြိုက်တဲ့ကင်မရာနဲ့နိုင်မှုရိုက်လို့ရတာပါ11 series ဆိုတော့ဆိုတေးကြတယ်ကျွန်တော်တို့ ultra wide နဲ့နောက် 60mm ကင်မရာနဲ့နိုင်မှုရိုက်လို့မရခဲ့ဘူးဘာပဲပြောပြော12 series ကတော်တော်လေးကအဲ့အချက်တင်တဲ့တင်ကိုတိတိတောက်ပေါ့နော် gap တစ်ခုဖြစ်သွားပြီ
videography ဘိုင်းဆိုလည်းကျွန်တော်တို့ training လောက်ပဲ improvement တွေရှိလာပါတယ်ဒီတစ်ခေါက် app ရဲ့သူ့ရဲ့ pro မဟုတ်တဲ့ UU 12 base model မှာတော့မှသူ့ရဲ့နည်းပညာအသက်ပေါ့နော် Adobe Vision HDR ဆိုတာမျိုးကိုဒန်းလူသုံးခွင့်ပေးထားတယ်ကျွန်တော်တို့ Pro နဲ့ Pro Max တွေမှာတော့ Dolby HDR ရတာရယ်နောက် 60fps ရိုက်လို့ရတယ်အဲလောက်ပဲပေါ့နော်ပြီးတော့ပို့ပြီးသဘောကျပေါ့ကောင်လားဒီကောင်ရဲ့ water resistant ဘာညာပါကျွန်တော်တို့ IP68 ချင်းတူတူဆိုပေမဲ့ဒီတစ်ခေါက်မှာသူက6 meter ကို minute 30ရေးစိန်ခံတာမျိုးဖြစ်သွားပါပြီကျွန်တော်တို့11 series သုံးရအောင် 4 meter အဲဟိုကောင်ကျွန်တော်တို့ Pro နဲ့ Pro မဟုတ်တိုင်းနဲ့ class မတူခဲ့ဘူးပေါ့နော်အခုတစ်ခေါက်ဒီ iPhone 12တွေမှာတော့ကျွန်တော်တို့အကုန်တူတူပဲပြီးတော့နောက်တစ်ခုကျွန်တော်သဘောကျမိတာ Apple ရဲ့သူ့ရဲ့မိတ်ဆက်ပွဲမှာကြွယ်ပြသွားတဲ့ဒီလေးစားတော်ပုံမှာဆိုတော့ ceramic shield ဘာညာအဲ့လိုအရှိတ်မှန်ကိုဒီ iPhone model 4မျိုးလုံးမှာသုံးလာပြီးတာပါကျွန်တော်တို့ Pro မဟုတ်လဲ12 mini မှာ12မှာရရပါတော့အဲ့တော့ဒါတွေကိုကြည့်ချင်းအပြင်ကျွန်တော်တို့ဒီတစ်ခေါက် iPhone ဝယ်ရတာပို့ပြီးတော့ balance ဖြစ်တယ်လို့ပြောရမယ်ဗျတကယ်လို့မိတ်ဆွေအနေနဲ့12 Pro ဒါမှမဟုတ် Pro Max ကတအားကြီးဈေးမြောက်တယ်ကိုယ်နဲ့မဆိုင်ပါဘူးလေဆိုရင်တော့ရတယ် feel free to buyiPhone 12ပေါ့နော်ကျွန်တော်တို့ first impression design ဘိုင်းပဲကြည့်မလားအလုံးအကျော်ကျွန်တော်တို့ stainless steel နဲ့ aluminum frame အဲ့လောက်ပဲကွာတယ်အဲ့ဒါကလည်းကျွန်တော်တို့ cover တက်ကိုင်းလိုက်ရင်ဘာမှသိပ်ပြီးတော့ make sense မဖြစ်တော့တာမျိုးအဲအဲ့လိုမျိုးပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ပါကျွန်တော်တို့ iPhone 11 Pro ဒါမှမဟုတ် 11 Pro Max ထပ်တောင်မှကျွန်တော်တို့ရိုးရိုးတွဲတွေဝယ်တာပိုကောင်းတယ်ဆိုလိုတာအခုချိန်မှာ iPhone စဝယ်မယ်ဟောတွဲရဈေးမြောက်တယ်မှာ11ဈေးတက်သွားတယ်ဆိုပြီးကျွန်တော်တို့ကဈေးကွက်ထဲက11တွေကိုလိုက်ကြည့်ပြီးတော့ဝယ်မယ်အစားတကယ်လို့မိတ်ဆွေကြ11 Pro ဒါမှမဟုတ် Pro 11 Pro Max ဝယ်မယ်ဆိုရင်တော့ကျွန်တော်ကရိုးရိုးတွဲလောက်ကိုပို့ပြီးဦးစားပေးဝယ်စေချင်ပါတယ်ခုနကကျွန်တော်ပြောခဲ့တဲ့ upgrade တွေအတူတူတက်တာပေါ့နော် now level တခုလို့ပြောလို့ရတယ်ဒါပေမဲ့တခုတော့ရှိရပြကျွန်တော်ခုန iPhone 12နဲ့ပတ်သက်ပြီးတော့ရှုံးရှုံးဝယ်အောင်ပြောခဲ့ရတဲ့အပြင်စိတ်ပူမိတာလေးတော့နည်းနည်းရှိတယ်အဲ့ဒါတော့ကျွန်တော်တို့ Apple ကဒီတစ်ခေါက်မှာသူ့ရဲ့ iPhone တွေကိုပို့ပါအောင်ပို့ပေါ့အောင် battery capacity နည်းနည်းလေး short ပေးလိုက်တာမျိုးရှိရပေါ့နော်အလုံးတိုင်းအလုံးတိုင်းအရင်ဥပမာကျွန်တော်တို့ iPhone 11တော့အောင် 3130 ဘာညာပါခဲ့တာနေပြီးအခုသူတို့ရဲ့ iPhone 12မှာ 2980 အဲ့လောက်ဝန်းကျင်ပဲပါရတယ်ပေါ့နော် 12 mini ဆိုရင်ပို့ဆိုရင်ကျွန်တော် 2229 ဘာညာအဲ့လိုမျိုးဟိုတော်တော်လေးကိုသေးသွားတဲ့ capacity တွေဖြစ်ကုန်တယ်အခုချိန်မှာတချို့ review ရာဒီ iPhone 12နဲ့12 Pro နဲ့ပတ်သက်ပြီး battery life တွေထွက်လာတယ်ပေါ့နော်အဲ့မှာဘာသွားတွေ့လဲဆိုတော့ဒီ Apple ရဲ့အရင်နဲ့11ထက်စာ battery life တန်နိုင်လောက်ပိုနည်းနေတယ်ဆိုတဲ့ချက်ပါကျွန်တော်ပြောချင်တာ iPhone 12တွေဘာလို့လဲမသိဘူး12 Pro မှာကျတော့တို့တဏ္ဍာရီလောက်တောင်ပို့ပြီးတော့ improve ဖြစ်သွားတယ်ပေါ့နော်အရင်တို့11 Pro တွေထက်စာရင်ပြောရင် battery capacity သုံးထားခြင်းတူတူပဲ A14 သုံးထားခြင်းတူတူပဲဒီ12နဲ့12 Pro ကြားမှာဘာတွေများကွဲပြားချက်များရှိလဲပေါ့အဲ့လေးတကူတော့နည်းနည်း controversial ရှိရယ်သုံးရင်နဲ့သူ software optimization ဘာညာနဲ့ပို့ပြီး improve ဖြစ်လာမလားလို့တော့စောင့်ကြည့်ရမယ်ပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တော့အခုချိန်မှာကိုယ်တိုင်လည်းမသုံးကြည့်ရတဲ့အခါကျတော့အဲ့battery capacity ပေါ့နော်တအားပိုမခံလိုက်အောင်တအားပိုမကျသွားဖို့ကျွန်တော်စိုးရိမ်နေမိတယ်ပြီးတော့နောက်တစ်ခုကဒီကောက်မှာကျွန်တော်ခုနပြောလို့ပေါ့ Apple ကပိုပါပါလေးထောက်တာအတွက် heat issue ကိုသူတို့ဘယ်လို manage လုပ်မလဲပေါ့လုံနိုင်ရင်လည်းလုံနိုင်သွားမယ်ဘာလို့ဆိုတော့ခုန5 nanometer chipset ဘာညာနေပေါ့နော်သူတို့ battery တွေ short လိုက်တဲ့ဘာညာဒါပေမဲ့တကယ်လို့သာမလုံနိုင်ခဲ့လို့ဆိုရင်ကျွန်တော်တို့ whole kit ကလို့ iPhone က gain ဆိုရင် power bank တန်းလန်းအပြင်ကပူကျစ်ပြီးတော့အဲ့လိုမျိုးပြန်ဖြစ်တော့မှတော့ကျွန်တော်စိုးရိမ်နေမိတယ်ဒါပါပဲဟုတ်ကဲ့ပါကျွန်တော်အချုပ်ကိုပြောမယ်ဆိုတော့အခုချိန်မှာ iPhone ဝယ်မယ်လို့ဆိုရင်တော့ 12 series ဆိုပဲစဉ်းစားသင့်တယ်တကယ်လို့ကိုက11ကင်ထားတူဒါပေါ်တော့11ပဲဖြစ်ရ11 Pro တွေ Pro Max တွေပဲဖြစ်ရပေါ့နော်အဲ့လို user နေနေဆိုရင်တော့ကျွန်တော်ကတော့ဖြစ်နိုင်မချင်းသေးစေချင်ဘူးဘာလို့ဆိုတော့ iPhone 12ရောက်12ပြီးတော့ 13 2021ရတဲ့ခါမှာအပြောင်းလဲတွေတော်တော်ရှိလာအောင်လို့ကျွန်တော်ကြားနေပြန်သေးတယ်ဥပမာအများမျိုးလင့်ဆောင်းစားနေခဲ့တဲ့ 120Hz ပါလာတာမျိုးတွေနောက်ပေချာကတော့ကျွန်တော် notch ကပိုသေးသွားမယ်ဆိုတဲ့အချက်ပါပြီးတော့ကျွန်တော်ဗီဒီယိုမှာပြောထားဘူးတလို့ပဲ portless iPhone တွေပါဖြစ်လာမျိုးအဲ့လိုမျိုးပေါ့နော်နောက်ထပ် design language တမျိုးပြောင်းသွားနိုင်တယ်မျိုးရောရှိရပေါ့နော်အဲ့တော့11 user တွေနေနေဆိုရင်တော့11 series user တွေနေနေဆိုရင်တော့ခဏလေးမချိန်ရင်ပိုကောင်းတယ်ဒါပေမဲ့ကိုက11ကင်ထားလို့ခုနလိုပေါ့ OLED display လိုချင်တာတွေပါဆိုရင်တော့ကျွန်တော်ကတွဲကိုချိန်ဖို့ပိုရပေးတယ်ဟုတ်ပါပြီဒါပေမဲ့ကိုဖုန်းကြောက်တပြောလို့ iPhone 12 series ဆိုပဲရွေးလိုက်မယ်ကျွန်တော်တို့ကဘယ်ဟာကိုဘယ် model ကို line up ကိုပို့ပြီးရွေးတင်လဲဆိုရင်တော့ကျွန်တော်အကြမ်းမြင့်ပြောမှာပေါ့နော်ကိုကတိတ်တိတ်ကြစ်ကြစ်လေးကြိုက်တယ်ပြီးတော့ကို့မှာတကယ် primary အမြဲသုံးတဲ့ heavy သုံးတဲ့ဖုန်းတစ်လုံးလည်းရှိပြီသား secondary ပေါ့နော်ကိုကဥမာတချို့ဘောစီလိုပဲဖြစ်ဖြစ်အဲ့လိုမျိုး secondary compact ဖုန်းတစ်လုံးလိုချင်တယ်ဆိုတော့ iPhone 12 mini ကအကောင်းဆုံးပဲကျွန်တော်တို့သူ့ battery life နည်းတယ်ဆိုပေမဲ့လို့ပေါ့နော်တိတ်ပြီးတော့ use size ကြာမလို့ဒါပေမဲ့ general user အများစုတော့ကျွန်တော် iPhone 12ကိုပို့ပြီးအားပေးတယ်ဗျ Pro တွေ Pro Max တွေလောက်လည်းဈေးမမြောက်ဘူးခုနကကျွန်တော်တို့လိုချင်သမျှ
ဥပမာ ceramic တွေနောက် max safe တို့နောက်ဘေးပေါင်းဒီလိုမျိုး flat design ပြောင်းသွားတာတို့အကုန်လုံးကျွန်တော်တို့ပါတယ်ဗျာအဲ့တော့ဗျာကျွန်တော်မိတ်ဆွေအနေနဲ့ latest and greatest ဖြစ်မနေလဲဘာမှမဖြစ်ဘူး pro တွေလောက်လဲပတ်စံအများကြီးမတုံးချင်ဘူးဆိုရင်တော့ဒီရိုးရိုးတွဲတွေကအများကြီးပိုကောင်းပါတယ်ကျွန်တော်တို့တကယ်ရောင်းအားအကောင်းဆုံးဖြစ်လာမယ်ဒီ sweet spot model လေးပါဒီတွဲလေးလုံးမှာကျွန်တော်တို့မဝယ်သင့်ဆုံးကတော့တွဲ pro လို့ကျွန်တော်မြင်တယ်ဒါကျွန်တော် personally ပေါ့နော်ဟိုမြောက်ဒီမြောက်ဖြစ်သွားလို့ပြောမလားနည်းနည်းလေး premium ပုံစံသွားမယ်နောက် lidar scanner ပါလာမယ်ကင်မရာ၃လုံး tele lens ပါလာမယ်အဲဘာညာကတော့ကင်မရာပိုင်းအထိကပါသူတို့ upgrade လုပ်တာလေးတွေအတွက်နဲ့ဒီလိုမျိုးဈေးကတည်တာနည်းနည်းပေါ့နော်မြင့်သွားမျိုးကျွန်တော်တို့သုံးမဲ့အစားကျွန်တော်ဒါဆိုရင်တော့ pro max ကိုပို့ပြီးအားပေးတယ်ဗျတကယ်တော့ဒီထောက် app ရသူ့ရဲ့ dual series မှာကင်မရာ setup တည်တာ upgrade လုပ်ပြရဆိုလို့ dual pro max ပဲရှိပါတယ်ကျွန်တော်တို့ခုန f1.6 ဘာညာဖြစ်ကုန်တာအပြင်မှာsensor size လေး48ရာခိုင်နှုန်းပို့ကြည့်ပါရယ်အဲ့တော့အလင်းနေလဲတိတိတသားဘောเนาะကျွန်တော်တို့အများကြီးပို့ရမယ်ပြီးတော့သူ့ရဲ့ cam main sensor မှာကျွန်တော်တို့ sensor shifting လို့ခေါ်တဲ့ဒီဘောเนาะ camera on light ရေးရွေးတယ်ဆိုတော့ technology အဲ့အရာမျိုးလဲ12 pro max မှာပဲသုံးမိထားတာပါတကယ်တော့အဲ့ဒီပညာကကျွန်တော်ကတော့ကြမ်းတယ်လို့မြင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ professional camera တွေမှာအဲ့ကောင်ကဈေးကြီးရဲ့ camera တွေမှာမပါတဲ့နည်းနည်း exclusive ဘောเนาะ premium sensor feature ပါအဲ့တော့ iPhone app ရသူ့ရဲ့ဒီ12 Pro Max မှာလောက်ထားပြီးတယ်။အဲ့တော့ဗျာပြောရမယ်ဆိုရင်တကယ်လို့မိတ်ဆွေနေနဲ့လုံးဝ camera enthusiast လုံးဝပေါ့နော် videography လည်းသိချာရိုက်ချင်တယ် camera လည်းတကယ်ပေါ့နော် general use မှာလည်းအကောင်းဆုံးလိုချင်တယ်ဆိုရင်တော့12 Pro Max ကိုတော့ကျွန်တော်ပုံညွှန်းတယ်ဗျာ။အဲ့ဒါဒီမဲ့လားဆိုတော့မဟုတ်ပါဘူး။ screen size လည်းဒီကောင်က 6.7 ဆိုတော့အကြီးဆုံးပေါ့နော်။အဲ့တော့ game ဆော့တဲ့လူတွေ multitasking ဒီ multimedia ကောင်းကောင်းသုံးချင်တဲ့လူတွေဆိုရင်တော့12 Pro Max ကဒါအသိတာပါပဲ။ပြီးတော့နောက်တစ်ခုဒီတစ်ခေါက်မှာ12နဲ့12 Pro တွေမှာ RAM ကလည်းစကားပြောမယ်ပေါ့နော်။ကျွန်တော်တို့တောက်လျှောက်သုံးလာတဲ့ 4K RAM တွေအပြင်ဒီတစ်ခေါက်မှာဒီ12 Pro နဲ့ Pro Max မှာ 6K ဖြစ်ကုန်တယ်။ငါကိုရဲ့ App iOS နဲ့ကျွန်တော်တို့ဒီ A Bionic တွေရဲ့ smooth ဖြစ်ပုံကြောင့် iPhone user တွေအနေနဲ့အာသုံးရတာ smooth ဖြစ်တယ်၊တွက်တယ်ဆိုပေမဲ့လို့နောက်ပိုင်း App တွေရဲ့နေရာစားတာတွေဘာတွေနဲ့က RAM focus ဆိုတာတိတ်ပြီးတော့အလုံးမဖြစ်တော့ပါဘူး။အဲ့တော့ကိုက future proof လည်းဖြစ်ချင်တယ်ပေါ့နော်အဲ့ဒါဆိုရင်တော့ဒီ12 Pro series တဲ့ကပို့ပြီးတော့ကြည့်တင်တယ်ပေါ့နော်ကိုက site ကြီးကြီးကိုဘယ်လိုမှမရဘူးဈေးလည်းတော်ပြီးမတက်နိုင်တော့ဘူးဆိုရင်တော့12 Pro ပေါ့ဟုတ်ကဲ့အခုကြည့်နေကျွန်တော်မိတ်ဆွေရောဘယ်လိုမြင်လဲဗျကိုယ့်ရဲ့အမြင်ရောအောက်မှာကျွန်တော်တို့လည်းအတူမှန်တော့ရပါတယ်အတူတူဆွေးနွေးကြပါပေါ့ပြီးတော့ကျွန်တော်တို့ဖုန်းဆိုင်တွေဖုန်း accessory နဲ့ပတ်သက်ပြီးသိချင်တာရှိရင်ကျွန်တော်တို့ MyTech မြန်မာရဲ့ Messenger စီးပြီးမှဝင်ရောက်ကြည့်သွားလို့ရပါတယ်ကျွန်တော်တို့ chatbot လေးလုပ်ပေးထားပေါ့လုပ်ပေးထားတယ်ပေါ့နော်ဟုတ်ကဲ့ပါအခုဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ။ကျွန်တော်တော့ဖုန်းကျော်သူဖြစ်ပါတယ်။နောက်ဗီဒီယိုတွေမှာပြန်ဆုံကြပါအောင်မယ်။